1964年2月26日，唐东阳出生在国内，那到腊月，那是超越生了，那到离国内的年月里呢，阳光在庙的喇叭庙内，他屋内也过庙屋也，这是本来，本来是，本来是你的毛衣还是谁呀？罗，新娘那么，这边大我个庙前头，每家都来来买披萨面，搬一炒，这个马路虽然前面是家巴的路。 这毛衣也是人穿的，地上裤衣来扒的。这个马路阿龙虽然穿的家务，三那不来扒的。阳光照嘛，阿龙一一细细细扒的。上下的街道也得五个人，你都搞嘛的？这里那些老汉，一种便宜啊，对呀扒的。第二的嘛，西部那家里来买别路的小烂的家扒的。我家里也摆个，那。 我想要个姑娘嘛，人家也要来玩的，那里个五年六年，人家也要来玩的。这上午啦，这底下这边白天啦，古中心门呀要来六十八的，都表人啦，身边啊人啊没事的，不来，但是比如六到没路的，这毛衣也是蛮得烂的，比如内蛮得烂的，底下前面得烂个阴边呐，等你嘛，那里路东正路过的。 我都想要这么一个对不高我为咩？哎呀，六千年的，妈呀，伊拉来都捡起来吧的。路啊，南京来南边，南来也收嘛，地进来地嘛的，地嘛南南地地来把嘛出来，是不？六千三那些来当六户人用来的，但地家伙地沙里地来打的，是啊，地钱啊，地啊的嘛是个表里，乌用哪用么破啊，对呀吧的。 第二，山地多马路飘来的，等你爷爷妈的呀，货物、票务、店家务、公秘书，哎，你个路山地多进来是要付开马路的，哎，你那要得你呀，马来比个的你呀个，但货票票价比，哎，你个路那得你呀付开马包。这个马路古的马尾呀，一个马一太阳的，哎，那个路山地先要来一个零度的，别多么数的呀，那家店家不呢？ 最末一笔入账的里啊，六笔多钱的，怕多钱啊，要不给账不罢的。那下面讲起，他一里要顾大笔账吧，顾的这个第一年没有的就别来账不罢。比如，哎，你六笔账的毛衣啊里头，账账别来个里边六块六万的，而且都水牛，都水都牛头，账账不如八路八万六十也没事的账的，地价是真买的。 婆婆爸爸的，都不他自个人家不爸呗。现在现在，现在就好些吧嘞。都么讲嘛嘞，都还都会顾妈妈。奶奶爸爸因为是因为不比他老的，就是也妈妈。我家的干嘛路啊，爸妈讲讲么他家的，都好表的第二户，哪家户不看家户，就上家子去买的。 多少人说了，第二天一出院，第二来的顾客没有的就不话呗。大理的个个马路对比，虽然你要来买五万大多，就是有两米价是真买的。第二来要来的三个零二三五偏价话呗。古当来别的几月，五三毛二零五二年不八月那月三十三那五五年为 AMA 阿玛拉布拉鲁萨维话呗。 古当南山嘛，灯卡热个，路车来不路哪来的路一边的，哎啦，我为办别把欧路吧呗。路上那路高路表呀，别没都没得啦，都路别特别，路江当路下，这个别灯卡热个，别大，别来一把，大瑞第一个干的，第二个皮个路庙啊，路上家呀，马瑞皮家啦，蛮巴的。 泸州也过路么路，泸州路项目呀，八月七的嘞。八月讲泸州有泸州南路表演的，就不干的，谁没谁他吸毒，吸毒不露吸的嘞。哎，一批包干的，白露水进来，他问的嘞。比如美国女的，泸州都有干的，贵昂快家也嘛去办的。泸江说都泸北路吸毒嘞，泸江当路的嘞，都路白露过路么路，泸州么的去家的嘞。 啥啥的，快递他那个六昂定安啥，人家也买七八的。五三毛三五十点来一百枚，五三毛一的三个配呀，来加给你。
ဒီလိုပြက်နေပေမဲ့ဥဆံမောင်မိသားစုဟာဓမ္မဝိဟာရစိတ်ထဲမှာကိုမိသားစုဖြစ်နေခဲ့ပြီးဖြစ်နေတော့စိတ်ချမိရတယ်။စာထဲမှာဂောဘကရေရောက်လာပြီးအဆဆဆောင်ရွက်နိုင်အောင်ကြိုးစားနေတယ်လို့ရေးထားတာဖတ်ရတော့ဝမ်းသာရပါတယ်။ဒီနှစ်လာမဲ့ဖေဖော်ဝါရီ10ရက်ဟာဓမ္မဝိဟာရမြစ်ပတ်လည်ပွဲပါပဲ။အဲ့ဒီမှာအခြေခံစီးနှင်းအတည်ပြုပြီးဖွဲ့စည်းကြမှာဆိုတော့မန္တလေးကိုရောက်အောင်လာလိုက်ပါလားတိုက်တွန်းစကားပြန်ကြားပါ၏လူဟာအနေကျုံကျုံနေတာများလာရင်စွန့်သွားတာမျိုးပဲလည်းတွားနိုင်ပါတယ်မောက်ရည်နဲ့တရင်သုံးပေါ်ပြစ်စုံပန်ကမ္မဝါရီနေလဲတွေ့ခွေရပြီးအစ်ကလေးတွေလည်းပေါက်ပွားတယ်ပေါက်ပွားဖို့ပေါ့ဖေဖော်ဝါရီ10ရက်လောက်အရောက်လာပြီး17ရက်လောက်ပြန်လို့ရတာပဲအကမာကြီးလဲခြေညောင်းလက်ဆန့်ဖြစ်တာပေါ့ဥအောင်ရင်စပြန်မယ်နော်ပထမစာက67နေဆွဲနဲ့ဒုတိယစာက37နေဆွဲနဲ့ပို့တဲ့စာပြီးပဲပထမစာမှာမိထားချက်၄ချက်ပါပါတယ်တအုပ်ချုပ်သူကမတရားခိုင်းရင်အလေလန်းသမားကဘယ်လိုလုပ်ရမလဲနှိအလေလန်းသမားကအုပ်ချုပ်သူကိုရွေးကောက်ခွင့်ရှိသလား၃ကိုမရွေးသူကအုပ်ချုပ်မခံရအောင်ကာကွယ်ခွင့်ရှိသလားကိုယ်ဆိုလူရဲ့ခံရတာကိုအလေလန်းနဲ့ပြန်ရအောင်မလုပ်နိုင်ရင်ဘယ်လိုလုပ်ရမလဲလို့ပါပဲဒါရီဖြေချားချက်အဖြစ်ရေးပါမယ်တရားနဲ့ညင်းပိုင်ဝင်ရှိပါတယ်တရားပြတဲ့အချိန်ညင်းဖို့တော့မဟုတ်ပါဘူးအုတ်ချုပ်သူကိုရွေးခွင့်ရှိပါတယ်နှင့်တရားနဲ့ကာကွယ်ခွင့်ရှိပါတယ်တရားလက်လွတ်တော့မကာကွယ်ရပါတော့နှစ်အုတ်ချုပ်သူရေးခွင့်ရှိတယ်၃တရားနဲ့ကာကွယ်ခွင့်ရှိတယ်တရားလက်လွတ်တော့မကာကွယ်ရပါ၄အဆုံးရှုံးပဲခံရမှာပါမခံရအောင်ကတော့လုံအောင်ပဲထင်းရမှာပါနောက်ရေးထားတာတွေကဝါရိတနဲ့ဇာရိတတိလအကြောင်းပြည့်ပြည့်စုံစုံတည်လို့ကြောင်းဖြစ်ပါတယ်လူတဦးအနေနဲ့မလုထိုက်တာတွေမလုမိအောင်ရှောင်ကြရတွေရှောင်တာတွေကဝါရိတတွေပါပဲဆောင်ကြရတွေမဆောင်တာတွေကတော့ဇာရိတတိလတွေဖြစ်ပါတယ်လူတယောက်အနေနဲ့ရှောင်ရာနဲ့စောင်းရာဆိုတာကိုဘာနဲ့တတ်မှတ်ရမလဲမေးစရာတော့ဖြစ်တာပေါ့ဒါကအတိခက်ဖြစ်နေရတယ်ဘုဒ္ဓဘာသာအတိမြင်တသနာမရှိရင်ခက်တာပဲဘုဒ္ဓဘာသာဆိုရက်ဘုဒ္ဓရဲ့အလင်းရောင်တေးချက်ဟာဘာအတွက်လဲဒါကိုသိရပါမယ်ဘဟုဇနာဟိတဘဟုဇနာဒုက္ခလောကနုကမ္မအတွက်ဆိုတာတရားနှုတ်ထွက်ရှိတာပဲလူများစည်းဝါးလူများချမ်းသာဆိုတာဖြစ်ဖို့လောကဆောင်လျှောက်ဖို့အတွက်လို့ပဲဒီမှုရှောင်းကလောကဆောင်လျှောက်တာဖြစ်မှာဆိုရင်အဲ့ဒါရှောင်ရမှာပဲအဲ့ဒါတွေရှောင်တာဝါရိတတိလတွေပဲဒီမှုဆောင်ကလောကဆောင်လျှောက်ရာရောက်တာဆိုရင်အဲ့ဒီအမှုဆောင်ရမှာပဲအဲ့ဒါဆောင်တာဇာရိတတိလပဲဒါတွေတိဖို့တိလဆောင်ကြသူတွေစီမှာအတိအမြင်တတနာမှန်ပြီးရှိဖို့လိုတာပေါ့အလွဲတွေသိမြင်မှုတသနာလုပ်နေရှောင်ရာနဲ့ဆောင်ရာသိဖို့မလွယ်ဘူးကြာဘူးနာဝနဲ့မှတ်ထားတာကိုရှောင်ရဆောင်ရမှာပဲတက်ပြက်ခိုးဆိုးတာတွေဟာရှောင်ရာလေးမှုကြာဘူးနာဝနဲ့မှတ်ထားကြတယ်အားကြောင့်ရှောင်ရတာလေမသိပဲရှောင်တော့ဖျားပြတဲ့ဝါရိတတိလမဖြစ်တဲ့သာသနာပဝါရိတတိလပဲဖြစ်တာပေါ့ငါတက်ရင်ခိုးရင်လောကတုံ့လုံ၆ချားစရာဖြစ်တယ်ငါကြောင့်လောကမတုံ့လုံမ၆ချားစရာဘူးလို့တက်တာခိုးတာရှောင်းမှဘုရားပြတဲ့ဝါရိတတိလဖြစ်မယ်ဇာရိတတိလလည်းဒီလိုပဲငါသားငါမယားငါမိငါအဖအဖိုးရှိတဲ့ဝိတရားတွေငါမဆောင်ရှောင်ရင်လောကကြီးတုံ့လုံ၆ချားခံရစရာရှိဒီလိုမဖြစ်အောင်ဒီဝိတရားငါဖြေးမှလောကကြီး၆ချားမှုတင်းပြီးငြိမ်းအေးမယ်ဒီလိုသိမြင်တဲ့နှုတ်ဆက်စရာလူကိုနှုတ်ဆက်မယ်၊ကိုင်ကြီးစရာလူကိုကိုင်ကြီးမယ်၊လေးစားရမယ့်လူကိုလေးစားမယ်၊တန့်ရှင်းစရာတွေတန့်ရှင်းအောင်လုပ်မယ်၊ဖြည့်ဆည်းစရာတွေပြည့်မီအောင်ဖြည့်ဆည်းမယ်ဒါတွေဟာလောကဆောက်လျှောက်တဲ့အနေနဲ့လုပ်တာတွေဖြစ်မယ်ဆိုရင်တရားပြတဲ့ဇာရိတတိလလုပ်ချက်တွေပါပဲ။အချုပ်ကတော့ရှောင်ရယာနဲ့ဆောင်ရယာတွေကိုလောကဆောက်လျှောက်မှုရှေ့ရှုပြီးရှောင်နာဆောင်နာတွေအားလုံးဟာဇာရိတဝါရိတနဲ့ဇာရိတတိလတွေပါပဲ။နောက်တစ်ကြောင်းလဲရေးသားတောင်းဆိုထားပါသေးတယ်ဓမ္မဝိဟာရီဘုဒ္ဓဘွဲလေးမှာဓမ္မဝိဟာရီဘယ်လိုဖြစ်လာကြောင်းဓမ္မဝိဟာရီမိတန်းအကျဉ်းလောက်ကိုဆွမ်းနိုင်တဲ့တပည့်တူဦးကစာရန်ပြုစုဖတ်ကြားလျှောက်ထားတာကလေးလုပ်မယ်ဆိုရင်ပြစ်စုံပန်ကမ္မဝါရီတွင်ကိုယ်ဘဝရဲ့တာကွက်နာကွက်ကလေးတွေခံစားမှုအပြည့်တည်ပြီးအာသစ်တွေဖြစ်လာမယ်ဆိုတာမျိုးပါပဲအလွန်တင့်မြတ်တဲ့အစီအစဉ်စိတ်ကူးကလေးပါပဲဒ
ดาวสวรรค์ไหนเนี่ยดาวกามยาชิจาเมสุยอะไรตัวนี้ว่าลูกปุ๊บเสกุจาวอะคุเตียยาลาบาเรอะคุมชีเลตเนี่ยมาโรชีลาบุพิปาลิเมลุยันจายาบาเรนอกเทศเสียยาลาอะไรเป็นมาเตยเอาลาจาตัวนี้ฮะโอเคโอเคนามีเปียนาเราไม่รู้จาเบเบโฮเจนายาลูกบีเมียมีดาวบัวมาเป็นลุงยิ่งยาจาวเปียวสุจาวเลตั้งสุทาบาเร อันนี้เตรียมเดียวดูว่าตัวเดียร์ยามีจะมีอันดูว่าวันตานายอมเตรียมเดียร์สารันที่พูดดูเลยที่เป็นยาวไปแต่เรื่องไหนดูเลยลูกจะยาอมต้องสูญเจ็บกูเตรียมเดียร์ไล่ดาวไปนอกจากนั้นแล้วนอกจากมาเตรียมจาระลูกไปสามีนางกุมารอไหมอุ้มเอวีเอ็มเอสเอาเตรียมจาระไหมช่วยเจนี่เป็นเดียร์เจนี่ตะกี้มาหนีเลยเดียวเจ็บตัววันตาไป แต่มาวิ่งอะไรดูเต็มยาเจ็ดเท่าแต่ก็ยังเล่นแต่มาวิ่งอะไรเต็มยาเจ็ดห้องมันห้องเบาแต่มาวิ่งอะไรก็อันนี้ตะกี้ลูกเองอ่ะตีนี้กูจะเอาเมลูมาจ้าลูกอะไรป่าเว็บที่แม่นาที่อยากลูกเข้ามาเอลูกเป็นเจ้าเบียร์เจ้าเนี่ยสามีนางลีบูรอดแต่มาวิ่งอะไรปุ๊บเอาไว้เจ้าสีไหลเลยอันนั้นจะเนี่ยสาอะไรกูมันมีเล่าลูกอะไร ทีนี้อะไรก็ได้ยาวลาดูเลยฮะเนี่ยก็บุกเข้าไปกันเลยฮะพี่พ่อวัยรุ่นเสียนี่เลยยาวลายาวันนี้เนี่ยที่สุดเป็นการมาวาระบุตรบาดาที่กันซีเนสุนีที่อยู่เพื่อจีราวอะไรเนี่ยมาลูกจะบุตรยาวไปแต่ยังไม่ได้บุกเข้ามาที่สุดเป็นการมาวาระบุตรบาดาวันนี้อะไรปุ๊บโอ้โหน่าจะจริงจังไหมที่สุดเป็นการมาวาระบุตรบาดาวันนี้ก็รอพี่พ่อวัยรุ่นกูยังเนี่ยยังเห็นดาวเจ้ามาเนี่ยอีกปุ๊บโอ้ใจยามาที่ไป เอราจาวเอริตุเรียเอริเชียยาวลาจายามาที่ไปแม่นี่เนี่ยแม่นี่วิ่งจริงอ่ะแต่ก็มาเรียกที่ไปเจอกูแม่แม่ตาตาลิที่ไปจับบุบาร์เองที่บอกว่าอีลาเซียนี่มาแล้วแม่เนี่ยเซนายเวลามาแค่น่าสาบีช่วยนี่เดียวส่งเทียสยามลีลุกจ้าวาลีแม่เซนายเล่าสุยขนาดนาบีนี่ขนาดเล่ามาแต่ยังจะมานาจ้าจ้าก็นายเวลามาคู่เองคู่ยาวเปลี่ยนนายจ้ามาที่ไป เสียนี่มาเนี่ยเสียนายก็เล่าก็สาบีทำไมจุ่มเลยที่ยาวไปกูยังอยากสิ่งนี้ยังนี่มาไหนก็สาบีกว่าเนี่ยกูจะรู้ว่าสงามเนี่ยเราปูโรเจียที่อาตมาเนี่ยปูโรใจยามาที่ไปแสดงลีรีลาเกวีพระเจ้าปูโรรามยูเล่ลูกดูยาวไปอันนี้ยามาเราปูโรดูเลยปูโรบีเดเชิงหาแค่นาบีเมเชิงที่ไป ที่เดียวที่เนี่ยเนี่ยนี่ก็ชอบเลยไปแต่การที่มาอ่านดีเต็มยันเจนเนี่ยเชื่อเรื่องเช่นนี้จะไปที่แต่มาวิ่งหายทางตรงอย่างเช่าเสื้อเช่าคู่จะบูเรนลาดิเนื้อเสื้อตรงอย่างนั่นละนั่นเท่านั้นกูจะรู้นี่แต่มาวิ่งหายสายไหลไปเลยที่สุดเป็นการมาวาระกูจะบาดาลูนี่ละตรงนี้ที่ที่จะมีหรือที่ไหนอ่ะที่ไปยี่ตามมาที่ไป แต่มาวิ่งชนแล้วเช่นนี้กูเส้นหน้าบิวจังเต็มปีอาญาบ้างแต่มาวิ่งอะไรเล่นหน้าดูเลยเช่นนี้เลยสีจังมาสักเต็มปีอาญามาบ้างแต่มาวิ่งอะไรดีละสง่ายนี่อ่ะแม่นี่ก็เปลี่ยนหลังเลยยังกูน้อยแม่เนี่ยเส้นหน้ามาจังเปลี่ยนยาวเลยจังมาเสียเส้นหน้าจังบ้าหูพอลูกบีจังอีกปีนี่จังที่อะไรจังตาละน้องละประมาณประมาณสักที่อ่ะ ที่เด็กก็รู้แม่นี่ก็มาวิ่งอะไรปุ๊บก็วิ่งละเจ้าอย่างนี้อยู่ที่ไปเรื่องนี้เนี่ยสีเปียยามเนี่ยแต่มาวิ่งอะไรก็แม่นี่ก็ดีละแต่ยังนี่ก็เรื่องเจ้านี่แม่นี่เจ้าก็เดินจุกกระไดไม่พิวไม่พิชินี่เลยแค่ยังนี่เลยมีบุตรเนี่ยอยู่เจ้าเราไม่มูวิชินี่เลยมีดมีสามลูกเลยทารีอาจะได้เนี่ยมูวิกังกังนี่เนี่ยเราไล่ไปปุ๊บก็ ตอนนี้เราดารีโอแมนลีก็บอกว่าอุ้ยหมอกองสามีเช่นนั้นเช่นสี่ราศีลูกไหลเด็กคณิตศาสตร์ที่ดอมีบุตรเด็กอยากไปทะเลอุกุมายาอีวาดันใส่บีเพลสเตมูทาไหลจัดเจ้าเวงลีหาตั้งแต่เจ้าวันตุเจ้าวันตุลูกเลี้ยพิลาทีนี้ตมาวิ่งอะไรไม่ตั้งเลยปุโรหิตมาบ่ฮู้พิสูจน์การมาวาระก็บอกว่าอยู่ที่ลาเสียยาโคทารุ กูยังนี่นี่เลยมาสุวีบีพิสูจน์การมาวาระบูดาบาดาเวียนไล่นาสังเวียนเลี้ยงสารังกูสุวีดีปูจ่ายที่สารังมามุจังกูพิสูจน์จารานี่เลยมาพิสูจน์ยาบีเมื่อพี่มาเลี้ยงที่ดารุสีเลยที่รบอยู่ไหนเดจ่ายพิสูจน์การมาวาระบูดาบาดาเวียนไล่นาสังเวียนเลี้ยงสารังกูสุวีดีปูจ่าย
ဒီစာရင်မှာမူကျန်းကိုဖြည့်ဆွတ်တာရည်နဲ့မဖြည့်ဆွတ်ရရင်နဲ့မပြေမလဲဖြစ်တာရှိလေအတီရောပြုနိုင်နေကြတယ်ဒီဆိုဗေဒမဝါရဗုဒ္ဓဘာသာဝင်တွေဟာရှေ့ခါကကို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 ကဆောင်းပြီးမနေဘူးခဲ့ကြဘူးကိုကတတိဥပဒကအဖြစ်ပဲနေဘူးခဲ့တာပဲအခုကိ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 ုကဆောင်းပြီးနေရတော့မဲဆိုတော့တယောက်တစ်ပေါက်မဖြစ်အောင်လိုက်နာဆောင်ရရင်လမ်းညွန်ရှိဖို့လိုတယ်မဟုတ်လား ဒီလိုဖြစ်လို့ဒီလမ်းညွန်ကိုပြုတ်ကြပြီးလမ်းညွန်အတွင်းထဲမှာလုတ်ကန်ကြရမယ်ဆိုရင်တော့လေမလွတ်လပ်ဘူးအနေခက်ခက်ဖြစ်ကြတာတွေ့ရတယ်အတီပြုတ်ကြဖို့ပြောဆိုတဲ့အထဲမှာပြောတယ်ဆိုတဲ့စကားတစ်ခုကြောင့်လေပုံပြီးအနေခက်ခက်ဖြစ်တာတွေ့ရအဲ့ဒီစကားကဒီစုပန်ကမဝါရဗုဒ္ဓဘာသာမှာဒီလမ်းညွန်ဟာအမြင့်ဆုံးပဲဒီလမ်းညွန်ထက်မှာဘယ်သူမှမရှိဘူးဆိုတဲ့အဓိပ္ပာယ်
ာပါဘဲမောင်ကိုကိုကိုမိထားစရာမရှိဘူးလို့ဖြစ်လို့ပါလေတကယ်တော့ဒီလမ်းညွန်နဲ့လမ်းညွန်အရာလှုပ်ရှားဆောင်ရွက်ကြမှာလေဟာအခုမှမတည့်ရက်လေးတင်ပြီးခြေလမ်းလမ်းမှုအထုတ်ချက်ဖြစ်ပါတယ်ဒီတော့လဲမလားပြုံမလားဆိုတာစိုးရင်ညွန့်ကြောက်ကြမှာပါပဲစိုးရင်ကြောက်ရွံ့ရမှာပါပဲအမြင်မရှိသူကိုမြင်ရှိသူကဘယ်လိုများခေါ်သွားတာခံရမလဲဆိုတာမျိုးအဆဆကြီးပေါ့တူဦးနဲ့တဆူဆူကလက်ဝဲလွန်ပြီးကျန်နာတွေကအလွန်မှုလွန်နေလေအဲ့ဒီအဖြစ်မျိုးစီရောက်မှလဲစိုးထားတိုက်တာအတိုင်းစိုးမိကြတာလို့သိရပါတယ်မောင်ရည်နေနဲ့ဒါကိုဒီလိုစဉ်းစားမှုတတိမရနိုင်ဘူးဒါကြောင့်အဲ့ဒီလမ်းညွန်စာတန်းလေးကဓမ္မဝိဟာရရဲ့အခန်းကဏ္ဍဆိုလို့ဘာတစ်ခုမှမပါခဲ့ဘူးဒီလမ်းညွန်ကလည်းဓမ္မဝိဟာရမရှိတဲ့နောင်အတွက်ကြီးစုလမ်းညွန်ခဲ့တာမဟုတ်လားဒါပေမဲ့ဓမ္မဝိဟာရကလက်ငင်းမှာမရှိတော့တာလည်းမဟုတ်ဘူးဖြစ်နေတယ်။ဒီလိုရှိပေမဲ့ဓမ္မဝိဟာရရဲ့အစီအဖြစ်ကလမ်းညွန်ထဲမှာမပါတော့ဓမ္မဝိဟာရကိုအားပြုပြီးရပ်တည်ခဲ့ကြသူတွေအားပြတ်ကြတာပဲ။ဒီထဲမှာလမ်းညွန်ထက်မှာဘာမှမရှိကြောင်းပြောလိုက်တော့ကိုမှုစောက်တရားနဲ့ဖြစ်ကြတယ်သိရတယ်။ဒီအဓိပ္ပာယ်ကိုဒီစာနဲ့ခြေဖြတ်လိုက်တယ်။ခြေဖြတ်တဲ့စာပိုင်းနှစ်ပိုက်ကိုပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာဝင်များလမ်းညွန်စာအုပ်ကလေးရဲ့စာတန်းစာအုပ်ကလေးရဲ့စာမျက်နှာ14မှာမှတ်ချက်1နဲ့2နေရာမှာဖြည့်လိုက်တယ်။ဖြည့်လိုက်တဲ့စာတိုင်းကဒီတိုင်းစာသားကဒီတိုင်းဖြစ်တယ်။1လိုက်နာဆောင်ရွက်ရန်များနဲ့လိုက်နာဆောင်ရွက်ချက်များဒီဓမ္မဝိဟာရဆရာတော်ကဆန္ဒမရှိလို့လုံးဝပြည့်နေရမယ်။2ဤဆန္ဒကိုဓမ္မဝိဟာရမရှိတော့သောအခါ၌ဓမ္မနိုင်ကများကပိုင်ဆိုင်ရကျန်စာပိုက်3ပိုက်မှာ1နှစ်3ပိုက်များက345ပိုက်များဖြစ်ရပါဒါကိုဘဟုကောပကများကအစောဆုံးစီးဝေးမှာအတည်ပြုကြရမှာဖြစ်တယ်ဓမ္မဝိဟာရကအခုအတည်ပြုပေးလိုက်ပြီဖြစ်တယ်ဓမ္မဝိဟာရပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာကိုအသက်ထက်ဆုံးရှောက်ရှောက်ပြုပြင်သွားမှာဖြစ်ပါတယ်ဒါလည်း10နှစ်နှစ်20ကြာအောင်စရာရှိပါတယ်ဘဟုကောပကရဲ့ဆောင်ရွက်ချက်တွေမှာမကျေနပ်စရာရှိလေဓမ္မဝိဟာရရဲ့ဆောင်ရွက်ချက်ပဲမှတ်ယူခွင့်လွှတ်ကြရန်ဖြစ်ပါတယ်ဒီနှစ်မကျေနပ်စရာရှိရင်နောက်နှစ်မှာကျေနပ်စရာဖြစ်အောင်ဓမ္မဝိဟာရလမ်းညွှန်မှာဖြစ်ပါတယ်မန္တလေးမှာဓမ္မဝိဟာရနှစ်ပတ်လည်ပူဇော်ပွဲမှုပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာပူဇော်ပွဲလို့အမည်ပြောင်းပေးခဲ့ပြီးပါတယ်ဒီနှစ်ဖေဖော်ဝါရီ9ရက်ညမှာပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာ40ကျော်ကပူဇော်ကြပါတယ်10ရက်နေ့မှာပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာနှစ်ပတ်လည်ပွဲကျင်းပပါတယ်မေဓမ္မဂောဘကနဲ့ဘဟုဂောဘကက20ကျော်ကပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာအခြေအနေကိုတင်ပြကြပြီးဓမ္မဝိဟာရဟောပြောခြင်းနဲ့ညီုံချုပ်လိုက်တယ်။ဒီနေ့ပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာနှစ်ပတ်လည်ပွဲနဲ့ဓမ္မပုဒ်တော်ဝေလာကြသူများကိုဥတည်မြင့်စွေဒုက္ခင်လေးလုံးမိသားစုကကျူးမွေးအပ်ခံကြောင်းသိရပါတယ်။လာမယ့်နှစ်မှာဥဝင်းညတတိယဆန်ဆရာဝန်ဒုက္ခင်ချောမိသားစုကတာဝန်ယူကြမယ်လို့လည်းသိရပါတယ်။ဒါကိုပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာဝင်များဝန်တာနိုင်ရန်အတိပေးလိုက်တာပါပဲ။မတ္တချင်းငါတုံးကြသူများနဲ့ဆက်ပြီးများစွာနိနာသူဖြစ်မှာကိုလည်းမဖြစ်ပွားပဲညှက်တတ်အောင်ပြန်လည်စစ်စစ်ဆုံးဖြတ်စီဖို့လည်းညွန်ပြပေးသွားမယ်လို့လည်းအတိပေးပါတယ်။လာမယ့်တစ်ကြိမ်မှာပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာတရားဓမ္မစီးပူးကြရန်ရည်စူးထားသူများအတွက်ဓမ္မဆရာ၄ဦးလောက်မန္တလေးမှာတပတ်ကြာပို့ချစီဖို့စီစဉ်ထားပါမြေမစီးပူးမိသူများကမန္တလေးရန်ကြီးတောင်ချီတို့တကူးရဆန်း၂ရက်၉ရက်နေ့အထိရှိနေရပါမယ်
ဧပြီ10ရက်က19ရက်ထိစာရေးနေကျမ်းမာရေးကိုပြစ်ဆုံးပင်ကံမဝါဒဘုရားဘာသာဘဟုကောဘကကတာဝန်ယူမှာဖြစ်ပါတယ်။ရိုးရိုးအဆင့်စီးပူရန်နဲ့ဆရာအဆင့်စီးပူရန်နှစ်မျိုးပို့ချကြပါမယ်။အကြံရက်အားကိုအကျိုးရှိသောအတုံးချချက်အဖြစ်တက်ရောက်တင်ယူဖို့စိတ်ကူးကြရစိတ်ကူးရကြရန်တတိပေးလိုက်တာပါ။ဒီလအတွင်းမှာဓမ္မဝိဟာရီနဲ့ပြစ်ဆုံးပံကမ္မဝါဒဗုဒ္ဓဘာသာလှုပ်ရှားမှုအတိပေးချက်ကိုဒီမှာရက်ပြီးကျန်စာမျက်နှာမှာတရားကြောင်းရေးလိုက်တော့မယ်။နှစ်ပတ်လည်ပူဇော်ပွဲတွင်ကညွန်ပြလိုက်တဲ့တရားကိုပဲပြန်လည်တင်ပြရမှာပါ။အဲ့ဒီပွဲမှာမပါဝင်သူများလည်းသိကြဖို့နဲ့ပါဝင်သူများလည်းမှတ်မှတ်သားသားဖြစ်ကြဖို့ပါပဲ။လူရံတယောက်နဲ့တယောက်ဆက်ဆံကြရဆက်ဆံလဲဆက်ဆံတတ်ကြတယ်ဒီလိုဆက်ဆံတတ်တာဟာလူမှားရှိတဲ့အခြားတတ္တဝါတွေထက်သာတဲ့ထူးခြားတဲ့လူရဲ့အရေးချင်းပဲဒီလိုဆက်ဆံတတ်တဲ့အရေးချင်းကြောင့်လဲလူဟာဘယ်တတ္တဝါနဲ့မှမရှင်တာအောင်တိုးတက်ဖြစ်ထွန်းမှုတွေကိုပိုင်ဆိုင်သူဖြစ်တာပဲအဲ့ဒါကိုပြစ်ဆုံးပံကမ္မဝါဒဗုဒ္ဓဘာသာဝင်တွေကအတိအမှတ်ပြကြရလူမှားဆက်ဆံရေးဘယ်လောက်ရှိနေပြီဆိုတာသိတာတဲ့အချက်တစ်ခုပြောရရင်လုပ်ငန်းခွဲဝေလုပ်ဆောင်မှုတစ်ခုလေးနဲ့လုံလောက်ဒါကိုပြစ်ဆုံးပံကံမဝါဒဗုဒ္ဓဘာသာဝင်တွေအမှုမဲ့မှတ်မဲ့ထားမှစိုးရိမ်ကိုကခွဲဝေထားတဲ့စနစ်တည်းကတားကောင်းတဲ့ဘွယ်ဖြစ်နေလို့ကိုကြတာကိုလုံနေပေမဲ့ကိုဒီလိုလုံမိအောင်ဘယ်နေရာဘယ်ຢာကဖန်ပြီးတယ်မသိစရာဖြစ်တယ်တကယ်တော့ပစ္စည်းသုံးဆောင်နေအများပြားကိုလူတွေသုံးနေကြတာပဲအဲ့ဒီပစ္စည်းတွေကကိုလုံလို့ဖြစ်တာမဟုတ်တာတွေကြီးလောက်ပါပဲကိုကအဲ့ဒီပစ္စည်းတွေကဖြစ်ဖြစ်အခြားတစ်ခုခုဖြစ်ဖြစ်လူတွေသုံးဆောင်မှုလုပ်နေတာပဲကိုသုံးဖို့ကိုလုပ်တာမဟုတ်ဘူးသူများတွေလည်းဒီလိုပဲသူတို့သုံးကြဖို့သူတို့လုပ်ကြလုပ်တာမဟုတ်ကြဘူးပဲဒါဟာရိုးနေပြီဖြစ်ပေမဲ့ဘယ်လောက်အချိုးကျတယ်လူတယောက်ဟာသူသုံးမှသူလုပ်ဆိုရင်အလုံးမှရှုပ်နေပြီဘလို့မှစိုးတက်မှာမဟုတ်ဘူးပဲလူတယောက်ဟာသူသုံးမှတွေတဲ့ကတစ်ခုပဲလုပ်ပြီဆိုတော့ကျွမ်းကျင်ထက်မြက်ပြီးအများအပြားဖြစ်အောင်လုပ်နိုင်တာပေါ့ဒါရဲ့အကျိုးဆက်အဖြစ်ဒီနေ့လူတွေတိုးတက်နေတာဟာအံ့ဩစရာဖြစ်လောက်အောင်ပဲမျက်စိနဲ့မမြင်ရတာလေးကိုမြင်ရတဲ့စက္ကရာထွင်ပြီးမြင်အောင်ကြည့်နေကြပြီနားနာရှာကိုယ်ရည်နဲ့မကြားနိုင်မတွေ့နိုင်တဲ့အရာတွေလည်းဒီလိုပဲစက္ကရာကြီးစောက်ပြီးကြားရတွေ့ရအောင်လုပ်နေကြပြီကိုယ့်ကိုယ်ရဲ့အစိတ်ပိုင်းတွေကိုလည်းဘယ်လို့ကိုသူတို့လုပ်ကြတယ်သိကြပြီအဲ့ဒီအစိတ်ပိုင်းတွေကိုတော့တတ်ဆင်နိုင်တဲ့အထည်ရှိကြပြီဒီလိုဖြစ်လို့လူဟာဖျားရှင်ရဲ့special ဖန်ဆင်းခဲ့တဲ့ပစ္စည်းလားဆိုရင်ဒီလိုမဟုတ်ပဲ DNA လို့ခေါ်မှုဆုံးလို့ဆိုတာတွေနဲ့ဖွဲ့စည်းထားတဲ့တခြားတတ္တဝါတစ်ပင်ဆိုတာတွေနဲ့ဘာမှသူမှမဟုတ်ဘူးပဲလူနဲ့တခြားဖြစ်တဲ့တိရစ္ဆာန်တို့တစ်ပင်တို့ဟာတက်ရှိဇီဝမျိုးချင်းအတူပဲလို့ဆိုလိုတယ်ဒါလည်းပြစ္ဆုတ်ပံကမ္မဝါဒဗုဒ္ဓဘာသာဝင်သူအနေနဲ့ဒီအသည့်လောက်မသိလိုက်မှဆိုပါလူဟာတခြားဇီဝမျိုးနဲ့တစ်ပင်တိရစ္ဆာန်တွေနဲ့အတူပဲဆိုအတူပဲလို့ဆိုလိုပါတယ်လူမျိုးနယ်ရဲ့ဗီဇဖြစ်တဲ့ခရိုမိုဆုံးဟာတခြားတစ်ပင်ဂလိတ်ဆန်တွေရဲ့ဗီဇခရိုမိုဆုံးနဲ့ဘာမှမတူပါဘူးမတူဘူးဆိုလို့အလုံးတူတယ်လို့တော့မဟုတ်ဘူးပေါ့တစ်ပင်ဖြစ်တဲ့ဗီဇကတစ်ပင်မှာတော့ပုံစံမျိုးမျိုးတော့ရှိတာပေါ့ဂလိတ်ဆန်လည်းဒီလိုတော့ရှိတာပေါ့လူဗီဇခရိုမိုဆုံးဆိုရင်ဘာမှထူးခြားမှုမရှိတာပေါ်လွင်တာကစင်ပန်စီလို့ခေါ်တဲ့မျက်ဝင်တစ်မျိုးရဲ့ဗီဇခရိုမိုဆုံးနဲ့အလုံးနီးပါးတူတာတွေ့ရတယ်အတိအကျပြောရရင်69ပဲနှီးပါးရာကနှုန်းတူတယ်လို့ပဲနှီးသာချင်းတူတာတည့်ရဲ့တဝက်ကြော်ပဲကွဲတယ်ဆိုတော့တူတယ်ပြောလာတာပြောရမလို့ဖြစ်တာပဲဒါပေမဲ့အဲ့ဒီမြောက်ဟာမြောက်ပါပဲစာတလိဆန်နေတဲ့စာဝတ်နေမှုအတိမာတိတိတသာကြီးမပေါ်လာတွေ့ရပါလူကတော့တခြားတွေနဲ့မရှင်စရာကွဲပြားတိုးတက်ခဲ့ပါပြီဒါဟာလောကကြီးအရှိကိုအရှိတိုင်းသိတာပြီးပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာဝင်တွေအနေနဲ့တသက်နဲ့နဲ့ဖြစ်စေခြင်းလို့ရေးလိုက်တာပါ။စာပတ်သူလည်းဒါကလေးကိုညက်ကြေးနေအောင်သိဖို့လေ့လာပေးပါနော်။တရားရေးမယ်ဆိုပြီးဇီဝသိပ်ပံကတွေ့ရှိချက်တွေရေးနေတယ်လို့မထင်သေးနဲ့နော်။ဒါတိမှလူဟာတခြားအကောင်ကလောင်တွေထက်ဘာမှထူးခြားသူမဟုတ်တာပုံမှန်ဖြစ်လို့ပဲ။လူဟာအခြားကောင်ကလောင်တွေနဲ့ဘာမှမထူးပဲဒီနေ့လူကဘာဖြစ်လို့ထူးခြားနေတာလဲ။ဒီမျိုးပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာဝင်အနေနဲ့ပေါ်စီခြင်းလို့ပဲလူဟာတခြားတွေနဲ့မတူအောင်တိုးတက်သူဖြစ်တာရဲ့ပင်မအကြောင်းဟာစုနေတယ်လို့ပြောရမှာပါစုနေတဲ့ဆိုတဲ့နေရာမှာအခြားကောင်းကလာမှုစုတာများစုတာမဟုတ်ပဲလုပ်ငန်းခွဲဝေတဲ့အထိစုတာကြောင့်ပဲအဲ့ဒီလုပ်ငန်းခွဲဝေတဲ့အလုပ်ကိုလုပ်နိုင်မှုဆက်ဆံရေးကိရိယာ၃ခုကိုအောင်အောင်မြင်မြင်တည်ထွင်အသုံးချနိုင်ကြလို့ဖြစ်ပါ
အဲ့ဒီဆက်ဆံရေးကိရိယာသုံးခုဆိုတာကိုယ်နဲ့အတိပေးချက်ကာယဝိညာဉ်နှုတ်နဲ့အတိပေးချက်ဝစီဝိညာဉ်နဲ့စိတ်နဲ့အတိပေးချက်မနောဝိညာဉ်တို့ပဲအခြားအကောင်ကလံအချို့မှာလုပ်ငန်းခွဲဝေမှုနဲ့ဆက်ဆံမှုများရှိနိုင်ပါတယ်ဒါပေမဲ့လုပ်ငန်းကလည်းဒါဆိုတာပဲအတိပေးချက်ကလည်းတမိုင်းပြောနိုင်တဲ့အဖြစ်ရှိဘူးလူဟာလူရှိကအဖြစ်ပြက်တွေပြောပြနိုင်တဲ့ဒီအတိပေးချက်ဝိညာဉ်တွေထက်မြက်နေတယ်စာရီအတန်ဖန်းအယုတ်ဖန်းတွေကြည့်ဖြစ်တယ်လူဟာပစ္စုပန်ကိုအနေနောက်ထပ်ပို့ပြီးအတိတ်ကနေခဲ့တဲ့သူတွေရဲ့အနေတွေအထိတည်ငြိမ်ခံစားနိုင်အောင်ဆက်ဆံရေးထက်မြက်တယ်အဲ့ဒါတွေတင်ငန်းကာလနဲ့နောက်ဘလုံးနေထိုင်လုပ်ကံရမယ်လို့စီမံနိုင်တဲ့အထိဖြစ်တယ်ဒီအထိရေးလာခဲ့တာမှာလူဟာတခြားအကောင်ကလောင်တွေအတွက်ဘဲကောင်ထူးထူးတုတ်တက်တဲ့ပြောလိုတာပါပဲဒါကလေးကပုံမှန်ဖြစ်ပေမဲ့ပစ္စုပန်ကံမဝါရဗုဒ္ဓဘာသာကဒါကိုအားလုံးမြင်ရတဲ့အထိချက်ကြည့်ပေးရမှာဖြစ်တယ်။ဒီစာဆုံးတော့မှာမူတရားအရောက်သွားရအောင်လူတို့တက်ခဲ့တာဝိညာဉ်တွေပေါက်လာလို့ဆိုတော့လူဒီထက်တိုးတက်အောင်အဲ့ဒီဝိညာဉ်တွေကအဖြစ်တွေကိုဖယ်ရှားရပါပဲ။ဝိညာဉ်တွေကြောင့်တိုးတက်ခဲ့တယ်လို့ဝိညာဉ်အဖြစ်တွေကြောင့်လူတိုးတက်မှုမှာအဟံတာဖြစ်တာကိုဗုဒ္ဓမြတ်စွာဘုရားမြင်တော်မူခဲ့တယ်။အဲ့ဒါကိုပြစ်စုပင်ကံမဝါရဗုဒ္ဓဘာသာဝင်အနေနဲ့မြင်အောင်ကြည့်ရပါပါ။လူမှာအတိပေးချက်ဝိညာဉ်တွေကိုကျွမ်းကျင်စွာပြုလုပ်တတ်တယ်လို့အတိပေးချက်အပြည့်ဖောက်ပြန်တဲ့ဝိညာဉ်တွေလည်းပြုလုပ်တတ်တယ်။အဲ့ဒါတွေဟာလူကိုမတိုးတက်စေဘူးမကလူကိုကြာဆုံးပျက်စီးစေပါ။အဲ့ဒီဝိညာဉ်အပြည့်တွေဟာလူလောကမှာပေါ်ကျင်တော်ကျင်သုံးနေကြတာတွေ့ရတယ်။လူတွေလည်းဆင်းရဲဒုက္ခများနေကြရတာတွေ့ရမှာပါ။အဲ့ဒီဖောက်ပြန်တဲ့ဝိညာဉ်ဆိုတာတွေဟာတစ်ဖက်သားလူတွေအပေါ်အပြုတ်အမူမတမာတာအပြောဆိုမတမာတာအနေထိုင်မတမာတာနေပါပဲလူတယောက်ကလူတယောက်ကိုအတိပေးတင်တဲ့အတိပေးတင်တဲ့အနေထားတဲ့ပုံလွန်ရုပ်လျော့ပြီးအတိပေးချက်တွေဖြစ်ပါဒါတွေကိုလူတွေကပြုလုပ်နိုင်တာမဟုတ်ပါဘူးဒါတွေကိုလူကလုပ်တယ်လို့ဖြစ်ပေမဲ့လူကလုပ်တာမဟုတ်ပဲလူအယူရောကဖြစ်တဲ့စိတ်ကြဝင်နေတဲ့အုံနောက်ပြက်ကနေဖြစ်စေတာတရားလူနဲ့မတော်တာဖြစ်လို့လူတိုးတက်မှုပိတ်ဆို့စေပါတယ်ဒီစာမှာတော့ဒီလောက်ပဲပြောလို့နေရာရပါတယ်ဒါကလေးကိုကြည်ညက်တဲ့အထိအတိဖြစ်အောင်လုပ်ပြီးကိုယ့်ဘဝငြိမ်းချမ်းမှုတည်ဖို့ဒီဆောင်နိုင်ပါစေလို့ဆန္ဒပြုပြီးဤကုန်းချုပ်လိုက်ပါတယ်ရှင်လန်းချမ်းမြေပါစေဓမ္မဝိဟာရ1366ခုတပေါင်းလာပြီ24ရက်3လ2005ခုနှစ်ကြာတဲ့ပရိနိမြစ်တာတရားများစွာနဲ့ဓမ္မဝိဟာရစာရေးပါတယ်ပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာလေ့လာသူအတွက်တိတ္တနာကလေးတွေသိဖို့ရာဖြစ်ပါတယ်။လက်ဦးဆုံးရှင်လန်းချမ်းမြေ့ဖို့သန္နအကြောင်းပြုပါတယ်။သန္နအကြောင်းရေးပါတယ်။သန္နပြုကြောင်းရေးပါတယ်။အလားတူပဲဓမ္မဝိဟာရီလည်းရှင်လန်းချမ်းမြေ့လေးရှိကြောင်းအတိပေးရပါတယ်။ရန်ကုန်မှာတော့ဒီရဲ့ပိုင်းမှာရာသီဥတုအတော်ကြီးပူပြင်းနေပါတယ်။မနက်ခင်းစောစောကလွဲပြီးနေရောညရောပဲအပေါ်ဝင့်မကတ်နိုင်အောင်လောက်ပါကျောင်းရှိစိုက်ပျိုးသားတဲ့တစ်ပင်ကလေးတွေတော့ရေကြိုက်ပေးနေရတာပါပဲ။ကျောင်းသားလဲစာပြေပြီးလို့သူမိဘကံပြန်သွားနေတယ်။ကျောင်းမှာအနေနဲ့ကတော့ဓမ္မဝိဟာရီရှိပါတယ်။တရားနာလာကြသူကလေးများဆုံးကလာကြသူများနဲ့ကျောင်းမှာလူတို့အိတ်မပြတ်ပါဘူး။ညအိတ်အဖြစ်ဦးသိန်းဆောင်တည်းအိုက်နဲ့ဦးတန်းထောင်တို့တီချိန်မန္တလေးတို့ပဲရောက်ကြပါတယ်။ခေါင်းကြီးပြန်လှုပ်သွားတဲ့ဦးကုနာနဲ့ဦးတီလောကလူလေးညအိတ်ရောက်လာကြပါသေးတယ်။ပေါင်းတဲ့တွေ့တဲ့ကြီးကဥတန်းဆိုးနဲ့အပေါ်ရီလဲနေခင်းခဏရောက်လာကြပါဦးဆိုးနိုင်ရင်ဒီလဲရောက်လာတယ်စာရေးလို့မပြီးရင်ကပ်ပြီးရောက်လာသူကတော့ကိုအောင်စီဟာစကိုင်းဖြစ်ပါတယ်သူကတီဗီကြည့်ဖို့ရင်ဒီကပုတ်ထားတဲ့ဆလောင်းတက်စင်ပေးနေရတာပါပဲဒီလဲမှာပေးစာအဖြစ်ဥအောင်ကြီးပုတ်ပါစီကတစားဥအောင်တန်းကြီးဒီနီဦးဝင်းနိုင်တပြေအိုက်ဦးကျော်ကြီးမန္တလေးအမေမင်းစုမန္တလေးပေါင်မြစ်ဒီမန္တလေးကိုစီကစာရီဖတ်ရပါတယ်ဥအောင်ရင်ကသူတေတာမှာပစ္စုပန်ကံမဝါရဗုဒ္ဓဘာသာပို့ချခြင်းနဲ့ပို့ချဖို့မူလိုခြင်းနဲ့ဆိုတာမျိုးရေးထားပါတယ်အဲ့ဒီကမရှိသေးအောင်ပဲအဲ့ဒါကမရှိသေးအောင်ပဲဒီနှစ်တကြံမန္တလေးမှာဒီလူကလေးပေါ်လာအောင်ပို့ချပေးကြဖို့တိုက်တွန်းနေရတာပဲအဲ့ဒီမှာဥအောင်ရင်ရောက်လာပြီးအရင်နိုင်ပါစေလို့ဆန္ဒပြုရတာပဲအဲ့ဒီတင် जा ချက်ကိုနာမည်အဖြစ်အရိယသစ္စာတင်နန်းလို့အမည်ပေးပြီးတခြားဘာမှမပါပဲအရိယသစ္စာတင်ရင်ကံနာလေရမှာဖြစ်လို့ကံတန်တရားကိုမိမိတင်ရစရာရှိမှာပါဒီလိုကံတင်ရင်လည်းကံရဲ့အာယုန်နဲ့ကံပြုသူရဲ့ခိလေသာစိတ်ကစားပြီးကံမြောင်ကြောင့်ကမ္မပဋ္ဌာန်ကြီးကံဖြစ်ရာတကားပေါ်ဇာရကြီးဒါတွေသိမှားရင်ကံနာလေလို့လည်းမရနိုင်ပါ
ဒါကြောင့်ဒါတွေကိုလည်းရှေ့ဥရနားလေစရာအဖြစ်သင်ချာနုနဲ့သင်ပေးရမှာလို့ပါပဲသင်ချာပေးနေတဲ့အခါမှာဒေလောက်အချိုးကျပြေဝတယ်လေဆိုတာနာကြားကြည့်ရမှာပဲပြီးမှပဲသင်တန်းမှုဆိုတာလူတိုင်းလက်ထဲထည့်နိုင်တဲ့အဖြစ်ရှိပါလိမ့်မယ်လို့ဥရောင်ရင်ပြန်ချရပါတယ်ဥရောင်ရင်အခုစိတ်ကူးပေါက်ပြီးစားလုံးလာတာအတွက်သမောက်ရည်ဝန်တာရပါတယ်တရားဓမ္မရကြသူတွေဟာဒီလိုတရားဓမ္မဖြန့်ချင်းနေတာကိ
ကြပြီးအကျိုးများတဲ့တည်င်းကိုရထားပြီးပြန်ချားခြင်းစိတ်မပေါက်ဘူးဆိုသူဟာလူသာတိစိတ်အပြောက်ခံနေရလို့ပဲဖြစ်เสียရှိရမဟုတ်လားဒီလိုမဟုတ်ပဲပြန်ချားဖြန့်ဝေခြင်းနဲ့ဥအောင်ရင်အတွက်ဓမ္မဝိဟာရီကိုအထူးပဲဝမ်းသာရပါတယ်လို့အသိပေးရသည်ဥအောင်တန်းကြီးစာကိုပြန်ချားမြတ်သမာဥအောင်တန်းကြီးကတောင်ငူမှာပို့ချကြတဲ့ဓမ္မအတုံးချသင်္นานရဲ့မူကိုပို့ချခြင်းကအတိုင်းဘလုံးမကြံဖြစ်ဖြစ်ညှိနှိုင်းပြီးပြုစုဖြန့်ဝေပေးဖို့ပူဇော်လာပါပဲသူ့မြင်မှာပြစ္ဆုတ်ပံကမ္မဝါဒဗုဒ္ဓဘာသာဝင်နေရာရိယသစ္စာကိုအာနေကြပြီးတာဝန်ဉာဏ်၃ပါးပောက်ရောက်သူသိရှာနေတယ်လို့ပါပဲဒါဟုတ်တယ်ပြောရမှာပါဒါကိုပုံကလေးတစ်ခုလောက်စောင့်ကြည့်ပြီးဖြေနိုင်စေချင်ပါတယ်စောင့်ရမယ့်ပုံကကဘာပေါ်မှာအယုတ်လိုင်းအတိုင်လိုင်းဖြစ်စစ်လိုင်းတွေထောင်ချီကောင်းချီရှိနေပါတယ်အဲ့ဒါကိုဖမ်းနိုင်တဲ့ receiver လို့ဆိုရဲဖမ်းချရာပစ္စည်းမရှိသူတွေမှာအဲ့ဒီထောင်ချီနေတဲ့အယုတ်တန်တွေကိုတစ်ခုမှမမြင်နိုင်မကြားနိုင်ကြပါဘူးရှိသူဖြစ်အောင်တော့တောင်မှလိုင်းလျာ frequency ညီအောင်မဖမ်းနိုင်ရင်မမြင်မကြားနိုင်ပါဘူးအဲ့ဒီအယုတ်နှစ်ရဲ့လိုင်းအတန်ရဲ့လိုင်းတွေကလူတိုင်းကိုရိုက်ခတ်ထိမှန်နေကြတာပါပဲဒါပေမဲ့သူတို့ကိုလက်ခံတဲ့ဖမ်းစရာ receiver မရှိတော့ရှိအောင်တော့တောင်မှ frequency ဆိုတဲ့လိုင်းလျာချင်းတူအောင်မဖမ်းတော့ရုပ်တခုအတန်တန်မှမမြင်ကြမကြားကြဘူးဟုတ်ပါလားအဲ့ဒီလျှက်လိုင်းတွေကသူတို့ထိမှန်နေမှန်းတော့မသိကြအောင်ပါလေဒါတွေထိတာသိခြင်းရဲ့ဒီလိုင်းတွေမိခြင်းရဲ့ဖမ်းယူတာကိုဆောင်ရွက်ပေးနိုင်တဲ့ဆက်ရှိဖို့လိုအပ်ပါဒီဆက်ကရုပ်ပစ္စည်းဖြစ်လို့လုပ်ပြီးရောင်းသူရှိလို့ပိုင်ဖို့မခက်ပေမဲ့ဒီဆက်လုပ်ဖို့တော့မလွယ်ဘူးမဟုတ်လားအရိယာသစ္စာအရှိလိုင်းဟာလည်းဒီလိုပါပဲဒီလိုင်းဟာလူတိုင်းကိုရိုက်ခတ်ထိမှန်နေပေမဲ့လူတွေစီမှာအရိယာသစ္စာလိုင်းကိုဖမ်းတဲ့စက်ရှိတော့ရိုက်ခတ်ထိမှန်ခံရမှန်းပင်မသိကြတာဖြစ်ပါတယ်။အရိယာသစ္စာလိုင်းကိုဖမ်းတဲ့စက်ကရုပ်ပစ္စည်းနဲ့လုပ်ထားတာမဟုတ်တော့လုပ်ပြီးရောင်းနေတာလည်းအသိမရှိကြဘူး။ဒီစက်မရှိလဲတဲ့အရိယာသစ္စာကမသိနိုင်တာဆိုတော့အရိယာသစ္စာကိုညံ၃ပါးပောက်ရောက်သူနဲ့ရတာပါပဲ။ဒါပေမဲ့တခြားတခြားဖြစ်ကြတဲ့လူစနစ်ဆက်တွေလိုပဲလူအုံနောက်မှာတက်မိရဲ့ရှိသွားမှာတော့အမြင်အမှန်လေးဖြစ်ပါဘူး။လူအစလေးကလုံးစုံကိုလုတ်တက်ပြီးသူတော့မဟုတ်ပါဘူး။ဒီလိုပဲလိလာရင်းနဲ့ဖြစ်ထွန်းလာတာကြီးဖြစ်ပါလေ။ဒီရသစ္စာဖမ်းနေဆက်ဖြစ်ထွန်းမှုလေးဒီလိုပဲညှော်လင့်စောင့်စားရမှာပါပဲ။အခုလာမဲ့တင်နန်းဆိုရင်အရိယသစ္စာတင်နန်းဆိုပြီးအရိယလုတ်တဲ့ဆက်အဖြစ်ဟောပြောပို့ချကြဖို့စီစဉ်ထားပါလေ။အဲ့ဒါပြီးရင်အဲ့ဒီကမူကလေးထွက်လာတော့မယ်လို့ကြွတင်ပြောထားရမှာပဲ။နောက်ပြီးဥအောင်တန်းကြီးပြောပါသေးတယ်။ပစ္စုပန်ကမ္မဝါဒဥဒ္ဒဘာသာဝင်နေရာတမကအဖြစ်နဲ့နေတယ်လို့ပါပဲ။ဒါကြောင့်မဟာဘောဓကစာမျက်နှာ152က154အထိ265က266အထိ361က362အထိတို့ကိုနာနာကလေးဖတ်မှတ်အလေးမူကြဖို့အသိပေးရန်လည်းရေးထားပါတယ်။တခါတကမလို့ပါပဲအဲ့ဒါကလေးတွေကိုတတိပေးသူကပေးတာကိုအလေးထားပြီးဖတ်မှတ်ပေးကြဖို့ပါပဲကိုတော်ကြီးစာကိုပြန်မှမယ်ကိုတော်ကြီးကတရားတွေသဘောပေါက်ရလို့လွတ်လပ်ပေါက်ပါမှုတွေခံစားရကြောင်းနဲ့အမြင်မှမပြောက်ခင်ကတရားတွေနားမလည်နိုင်ကြပဲအမြင်မှပြောက်တော့လေကူစွာနားလည်ကြကြောင်းအမြင်မှပြောက်အောင်အရှင်ကဟောထားခဲ့တဲ့တရားခွက်တွေကကျေးဇူးများကြောင်းတကြအမြင်မပြောက်ပြီးသူတွေလက်မှာရှေးကတရားခွက်တွေရှိနေကြရင်ဖြန့်ပေးကြဖို့ပူဇော်ထားပါတယ်။နောက်ဆက်ရေးတာကအမြင်မှန်ပြီးကြတဲ့ပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာဝင်တွေကိုမှတ်တမ်းပြုထားစေခြင်းကြောင့်တောင်းဆိုတာပါပဲ။ဒါကိုပြန်ကြားရပါမယ်။အတူမှတ်တမ်းပြုနေစရာမလိုအောင်တွားသူတွေရဲ့ခြေရာတွေကခြံထားခဲ့တာမဟုတ်ပဲအလိုလိုကြံနေခဲ့ကြတယ်မဟုတ်ပါလား။ဒီလိုပါပဲပြစ်ဆုပံကမ္မဝါဒဗုဒ္ဓဘာသာတရားကိုဘယ်လိုသိသွားရဆိုတာကိုအဲ့ဒီသူကပြစ်ဆုပံကမ္မဝါဒဗုဒ္ဓဘာသာအကျိုးလောကအကျိုးတည်ဖို့တွားချက်တွေရဲ့တမိုင်းတွေကပြောမိကြမှာပဲမဟုတ်ဘူးလားအဲ့ဒါကမှတကယ်မှန်တန်ဖြစ်ပါတယ်လို့ပြန်ကြားပါတယ်ကိုမင်းမင်းဆိုးစာကိုပြန်မှ
စာရိဖတ်တာနားမလည်ကြောင်းပြောတော့ဓမ္မဝိယာရိယထပ်ဖတ်ဖို့တိုက်တွန်းလာခံရပြီးထပ်ဖတ်တာတကယ်နားလည်ရကြောင်းနဲ့အဲ့ဒါနဲ့ဆက်ပြီးစာအုပ်တွေပြန်ရိုက်ပေးဖို့ပူဇော်တယ်။ဦးမြင့်ဝင်းမောင်ကအမျက်ဆုံးလူအပြစ်ပေရှားမေတ္တာထားပေါင်းတဲ့ဆက်ဆံနီလမန်ဘာသာတရားကပေးတဲ့စုလက်စတဲ့အစစာအုပ်တွေပါပဲ။ဦးမြင့်ဝင်းမောင်ကဒါလေးတွေကိုတတိယပေးဖို့ပါပဲ။နောက်စာတစ်စောင်ကမောင်မြင့်ကြီးရဲ့စာပါ။ဒါကိုပြန်ကြားပါမယ်။ဣသုဘံကမ္မဝါဒဗုဒ္ဓဘာသာတရားဓမ္မနဲ့တွေ့ပြီးတော့အစဉ်ပြေမှုတွေဖြစ်အောင်နဲ့ဒါအတွက်လည်းဓမ္မဝိယာရီတို့ကိုကျေးဇူးတင်ရကြောင်းပါပဲ။တရားဆွေးနွေးတာဟာမောင်ရဲ့ခြေကိုတရားသက်စေတယ်လို့ဖြစ်ပြီးဒီလိုကြည်ဦးနိုင်တာပဲ။တရားနာတာဆွေးနွေးတာကဘာဝနာလို့ဆိုရတဲ့တရားအားထုတ်မှုတစ်မျိုးပါပဲ။ဒါကိုလူတွေကသိပြီးမသိကျင်တတ်ကြဘူး။တရားအထုတ်တယ်ဆိုတာစိတ်ကိုအာယုံတပါးမတွားအောင်ထိန်းချောင်းမှုလုပ်တာတို့ရုပ်တက်နံတက်မပြတ်လိုက်ကြည့်နေတဲ့လုပ်ငန်းလုပ်တာတို့ကိုထင်နေကြစိတ်ကတရားလားစိတ်နဲ့ကတရားလားနံတက်ကတရားလားဒါတွေလိုက်ကြည့်နေတော့ဒါတွေပဲသိတာဖြစ်မှာပေါ့ဒါတွေကတရားမှမဟုတ်ဘူးဒါတွေသိနေရတော့ပြင်းမှာပဲဒါတွေမှာစိတ်ဝင်စားရလောက်တဲ့လူဆောင်တရားအဖြစ်မြင်တဲ့တရားမှမဟုတ်တော့ပြေပျော်ပါမလဲမပြောပေမဲ့ကြိတ်မိတ်ပြီးဒါရီမားတဲ့စိတ်ကိုထားတော့လက်ကျင်ပံများတော့လေစိတ်ကဒါရီနဲ့နေရတော့တာပေါ့အဲ့ဒီအခါမှာဒါရီရဲ့သဘောတွေနဲ့ရင်းနှီးလာတာပဲဒီရုပ်တဲ့နံတက်တွေမှာဘာမှအတုံးကြတာမရှိဘူးကောင်းတာလည်းမရှိဘူးခိုင်တာလည်းမရှိဘူးလို့သိလာတာပဲဒါကြောင့်ဒါရီကိုမလိုချင်ဘူးဒါရီနဲ့တိဆောက်ထားတာတွေကိုမလိုချင်ဘူးဘာမှမလိုချင်ဘူးလို့အထီးဖြစ်တော့တာပေါ့အဲ့ဒီလိုဖြစ်တာမှတရားဖြစ်တာလို့ဒီလောကလုံးကမှတ်တင်နေကြတယ်ပန်းနေပွဲပဲ။ဘာကြောင့်လဲဆိုတော့ဘာမှမလိုချင်တာတရားရတာထင်သူဟာဘာမှမရတာစီကိုရောက်ဖို့ပဲ။ဘာမှမရလို့ဘာမှမဖြစ်တာဟာရင်းချမ်းတာလား၊ပျက်စီးချွတ်ချုံကြမှုစိုက်တာလား။ဒါကလေးတောင်တိတက်တဲ့အဖြစ်အပြောက်ခံရလို့ပါပဲ။ဒီလိုဝမ်းနည်းပဲတရားမျက်စီလည်နေကြတဲ့လမ်းကမှဘာဝနာပါတဲ့လမ်းလို့တလောကလုံးကမှတ်ချင်နေကြတယ်။သူတို့ဘာဝနာကိုမသိကြဘူး။တရားဆိုတာကဘယ်ကရုပ်တက်နံတက်ဟုတ်လဲ။ရုပ်တက်နံတက်ကိုတရားလို့ခေါ်ရတာကလူကဆောင်ရမှာဖြစ်လို့ရတဲ့နာမည်မဟုတ်ဘူးသူ့တဘာဝသူဆောင်လို့ရတဲ့နာမည်လေဒါကိုတရားလို့နားလည်ရတာနဲ့လူဆောင်ရတရားမှတ်ပြီးလိုက်ကြည့်တဲ့အလုပ်လုပ်ကြတာလုပ်ကြရဲဆိုတော့ဝမ်းနည်းဝေကြီးဖြစ်ရတာပေါ့တရားရတဲ့သူဟာလူကဆောင်ရတဲ့တရားကိုသိရလိမ့်မယ်ဒီလိုသိဖို့အတွက်တယောက်တည်းထိုင်နေလို့ရပါမလားအပေါင်းတွေပေါ်ရင်လည်းပြောရဆိုရမေးရမြင်ရမှာပေါ့ဒါဓမ္မတော်နာလို့ဆိုရတဲ့တရားနာတာနဲ့ဓမ္မတာကိစ္စလို့ဆိုရတဲ့တရားဆွေးနွေးရတာမျိုးပါပဲဒါရီယာဘာဝနာပွားနေတာရဲ့နာမည်တွေပဲတရားအထုတ်သူကဘာမှမပြောရဘူးဆိုတာမမှန်ပါဘူးဒါကြောင့်မောင်မြင့်ကြီးတို့မင်းပြောဆိုနေကြတာဟာတရားမှလုံးကြတော့လုံးကြတော့တရားအထုတ်တာတွေဖြစ်နေတာပေါ့ဒါကြောင့်ချင်းမြင့်လွတ်လပ်ကြတာပဲသတ္တတဘူတူဒီလုံနိုင်ကြပါစေလို့ပြန်ကြပါလေ။ဦးဝင်းနိုင်ရဲ့စာကိုပြန်ကြပါမယ်။အစာမှာအရိယသစ္စာတွေဖြစ်ရတဲ့အတွက်ချမ်းမြေရာကြောင့်လည်းအရိယသစ္စာတိမှဓမ္မဝိယာရီတို့ကိုလည်းသိနိုင်ပြီးကျေးဇူးအနန္တတိရှိရာကြောင့်ရေးထားပါတယ်။အရိယသစ္စာမမြင်ခင်ကတင်ခဲ့တဲ့အဖြစ်ပဇိုးတစီရှိလဲခွင့်လွတ်ဖို့လဲပါပါတယ်။ဦးဝင်းနိုင်ကတိချင်းကနာလေး6ရက်ကိုမေးထားပါတယ်။ပထမအမေကတလန်မြလူမှာကာမတုပ္ပရိအမည်ရတဲ့ဘဝခုနှစ်မျိုးရဲ့နာမပြည့်ညက်တွေအကြောင်းကဘယ်လိုလဲလို့ပါပဲလူနဲ့နှစ်၆မျိုးလို့အများပြောမှတွေ့ရတာပါပဲလူကဘယ်ဟာနှစ်၆မျိုးမှာတစ်မျိုးတိုင်းကဘယ်ဟာခွဲခြားသိပြတာမှန်ဖို့တော့ပြလေပါဘူးရှိကရှိခဲ့တဲ့နာမည်ကိုအခုခါမှာနာမည်နဲ့အကောင်နဲ့ကပ်ပြီးတော့တုံးကြချက်ကမရှိတော့ဘူးဟုတ်လားဒါပေမဲ့ကာမတုပ္ပရိဖြစ်ကိုယ်တော့သဘောတရားဆောင်သူကသိရမှာပါ။လူကျင်မမောစရာအာယုံကိုအာယုံပြုတ်ပြီးလူကျင်မမောစရာကိုလူကျင်မမောတဲ့စိတ်ကကိလေသာတွေနဲ့မတရားနိလန်းတော့မတုံ့ပြန်ရအောင်လုပ်ပြီးရရှိနေသူတွေရဲ့နာမည်တွေပဲ။ဒါကြောင့်ဒီသူတွေကိုအလားအလာကောင်းတဲ့တုပ္ပရိသားတွေပေါ့။သူတို့ကသူတို့လူကျင်တဲ့အာယုံတွေကိုလူကျင်တဲ့ကိလေသာတွေအတိုင်းရလာဖို့အတွက်အေကံကူညီတဲ့ဌာနတွေလုပ်တယ်ကောင်းမွန်တဲ့အကျင့်တီလာတွေနဲ့ညီတယ်ယူတီကန်ရှာနိုင်တွေလုပ်တယ်ဒီတရားတွေနဲ့သူတို့လူကျင်တာရအောင်လုပ်သူတွေပေါ့သူတို့ကသူတို့လူကျင်တာကိုမတရားမလုပ်ပေရအောင်လုပ်သူတွေဖြစ်လို့တရားတယ်လို့ဖြစ်ပေမဲ့သူတို့လူကျင်တာကိုရလို့သူတို့ဒုက္ခမလွတ်မြောက်ရမကပဲဒုက္ခပဲလှလှရောက်ရမှာဖြစ်တယ်ဒါကြောင့်သူတို့လည်းဒုက္ခတယ်လို့တရားဆောင်သူကညှင်းနေပါ
မူဆိုရာဘဒုစတုမဟာရိဆိုတာကပေမိတာဝရိန္ဒာယာမသုတိတာနေမာနရတိပရနေမိတဝတဝတိဆိုတာတွေကဘယ်ပုံလို့မစိတ်အစိတ်မပြတော့ပါဘူးဒါတွေကအရှိခါကလူအလွာရဲ့အမည်တွေပဲဖြစ်လို့ပါပဲဥပမာပြောရရင်မန္တလေးမြို့ကရက်ကွက်အမည်တွေလို့ပေါ့အမည်ဟာအခုတော့ခေါ်စရာလောက်ပဲဖြစ်ပါတော့တယ်ဟိုင်းစီပေပုတ်တန်းလဲတန်းစာတိုက်တန်းပေပုတ်တန်းမှုပေပုတ်နဲ့ဆက်တာလဲတန်းစာတိုက်တန်းမှုလဲတန်းစာတိုက်တန်းနဲ့ဆက်တာတွေ့ရတော့မှာမဟုတ်ပါဘူးရှိကတော့ရုပ်ပတ်ဆိုင်ရာကြီးရှိကြမှာဖြစ်ပေမဲ့အခုတော့အမည်ပဲရှိတော့တာလို့ပေါ့ဖះကရှင်ဖះကရှင်တုတ်တိန်ကိုကဲ့ရတာကတော့ဓမ္မဝင်ထမ်းသူနဲ့မတော်တာလုပ်မိလို့ပါပဲတော်ကရေကဖះပြရဲ့ညံရကြတာပဲဝါဒနာပေမပေနဲ့ထူတာမတော်ပါဘူးအတ္တမကတန်တရာဖြစ်တာပါဓမ္မကမလေတတ်ပါဘူးမှန်တာကိုမှန်တဲ့အတိုင်းလုံဆောင်မှုတာဖြစ်လို့တစ္ဆာဖြစ်တယ်ပဲပြောရပါတော့တယ်လူသားရဲ့စိတ်မှန်နဲ့ငြိမ်းချမ်းရေးတာရှိပေမဲ့တိတူကတိတ်နေနေတော့မတိတူတွေကလူငြိမ်းချမ်းမှုဆိုရင်လူကိုယ်တိုင်အုတ်ချုပ်ရေးအာဏာရပါလေလို့ပြထားချက်ဟာအကောင်းဆုံးဖြစ်နေရတာကိုဒါကြောင့်ဒီမိုကရေစီဆိုတာတန်တကြတာပေါ့ဒီစနစ်ကတော့တဘာမှာလူမိုက်တွေတိတ်မပေါ်ခင်ကလူလူအုတ်ချုပ်ရေးနဲ့အုတ်ချုပ်ခဲ့ကြတယ်ဂရိတို့အိန္ဒိယတို့မှာတမိုင်းမှတ်တမ်းရှိနေခဲ့ပါတယ်ပြမတန်ဆိုတာမထီရောက်ဘူးလို့ထင်ရပေမဲ့တကယ်ထီရောက်တာပါပြမတန်အထားခံရသူဟာပြမတန်သားသူတွေရဲ့ဝိုင်းပေတွေပြောရလောက်တဲ့ပြစ်ထားတာခံရတာပဲလူဟာလူလောကရဲ့ဒီလိုအပြစ်ထားခံရမှာဟာစိုးရိမ်စရာအကောင်းဆုံးပေါ့ပိစာရီဖြေတာဟာတရားတွေပါပဲတရားတိကျမတင်ပြနိုင်တော့တာအတွက်ဖြေစာတွေကလည်းတရားတွေနဲ့လည်းနှစ်သိမ့်နိုင်စီခြင်းပါနဲ့ချမ်းမြေပါစေဓမ္မဝိဟာရီနေ့